င်္ဂလာပါရှင်။တနင်္လာရီသတင်းအစီအစဉ်ကနေကြိုဆိုလိုက်ပါရယ်။ဒီအစီအစဉ်ကိုဒိုဝဲဝက်ဝိုင်းတော်သားတွေကစူးစီးတင်ဆက်ထားတာပါ။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ဒိုဝဲနဲ့မြိတ်ချင်းထောင်ကနိုင်ငံရေးအကျဉ်းသား90နီးပါးပြန်လွှတ်တဲ့အကြောင်း။အာနာသိမ့်မှုကရအောက်ကကဆုံညောင်ရီသွန်ပွဲတော်အခြေအနေကလေးတွေကစားနေချိန်လက်နက်ကြီးကျလို့ကလေး3ဦးဒဏ်ရာရသွားတဲ့အကြောင်း။မြိတ်မှာနှစ်ရက်အတွင်းစိတ်ကြွဆေးပြား2သိန်းဖမ်းမိတဲ့အကြောင်းမဲဆောက်မှာမြန်မာလူငယ်နှစ်ယောက်စီကမောင်းပြန်တနက်နှစ်လက်ဖမ်းမိတဲ့အကြောင်းထိုင်းတောင်ပိုင်းမှာမြန်မာကိုဝင်ဆောင်တဦးဘေးတွဲဆိုင်ကယ်ပေါ်မှာကလေးမွေးတဲ့အကြောင်းပါဝင်ဒီနေ့ရွှေစည်းအတက်ကြအခြေအနေစတဲ့သတင်းတွေပဲဖြစ်ပါတယ်။ဒဝဲနဲ့မြိတ်အချင်းထောင်ကနိုင်ငံရေးအကျဉ်းသား48ဦးပြန်လွှတ်လာပါတယ်။ရသက်ကြီးဥပဒေပုံမှန်905ကကြီးနဲ့အကျဉ်းချခံရတဲ့နိုင်ငံရေးအကျဉ်းသား2000ကျော်ကိုချင်းချက်နဲ့လွန်ငင်းခွင့်ပေးခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်ထားပါတယ်။ဒီလိုပြန်လွှတ်ရမှာဒဝဲအကျဉ်းထောင်ကနိုင်ငံရေးအကျဉ်းသား34ဦးနဲ့မြိတ်အကျဉ်းထောင်က14ဦးပြန်လွှတ်လာပါတယ်။ကနဦးသတင်းတွေအရဒဝဲအကျဉ်းထောင်ကအမျိုးသား24ဦးပြန်လွှတ်မယ်လို့သိရပေမဲ့2ဦးကတော့လွတ်မလွတ်အတိမပြုတ်နိုင်သေးပါဘူး။တနင်္သာရီတိုင်းထဲမှာအကျဉ်းထောင်3ခုနဲ့အလုစခန်း3ခုရှိပါတယ်။လက်ရှိမှာတော့ကော့တောင်းအကျဉ်းထောင်နဲ့အလုစခန်းတွေကပြန်လွတ်သူရှိမရှိဆိုတာကိုမသိရသေးပါဘူး။တရုတ်နိုင်ငံခြားရေးဝန်ကြီးမြန်မာနိုင်ငံကိုရောက်ရှိနေချိန်မှာပဲစစ်ကောင်စီကနိုင်ငံရေးအကျဉ်းသားအချို့ကိုပြန်လွှတ်ပေးခဲ့တာပါ။နိုင်ငံရေးအကျဉ်းသားများကုညီစောက်ရှောက်ရေးအသင်း AAPB ကပြုစုထားတဲ့စည်းရင်းတွေအရအာဏာသိမ်းချိန်ကနေအခုနှစ်ဧပြီလကုန်အထိပြည်သူ 18,000 လောက်ဖမ်းဆီးခံထားရဆဲဖြစ်ပါတယ်။ကစ်စနစ်အလွဲမှားတွေကိုဟာတာတရုတ်ဖော်တွေနဲ့တရော်တော်တော်တင်ဆက်ဖျော်ဖြေလေးရှိတဲ့ညင်းမော်ရွာရဲ့ကစုံညောင်ရီသွန်ပွဲဟာဒီနှစ်မှာတော့အကျဉ်းချုပ်ပြီးကျင်းပနေပါတယ်။လောင်လုံးမျိုးနယ်ထဲကညင်းမော်ရွာမှာပွဲစံလို့ခေါ်တဲ့တရော်ပြီးတင်ဆက်တာဗုဒ္ဓဝင်ဇက်တော်တွေကိုတရုတ်ဖော်တင်ဆက်တာတွေနဲ့စီကားလေးရှိတာပါ။အခုတော့ကိုဗစ်ကပ်ပြီးနဲ့အာဏာသိမ်းကြက်တွေကြောင့်ညင်းမော်ညောင်ရီသွန်ပွဲတော်ကိုစီစီကားကားမကျင်းပနိုင်တော့ဘူးလို့ဆိုပါတယ်။ဒီနှစ်ညောင်ရီသွန်ပွဲတော်မှာတော့ပွဲစံတစ်ခုပဲထည့်သွင်းဖျော်ဖြေနေတယ်လို့ဆိုပါတယ်။ဒါအပြင်ကြွက်ခတ်ပွဲနဲ့ဒေသအတွင်းလူသိများတဲ့ရှင်ကိုရှင်စည်ရင်ဝင်ရှင်မုတ်ထီးဖျားမှလည်းဖျားဖူးလာသူနေပါနေပါတယ်။ရှင်မုတ်ထီးဖျားညောင်ရီသွန်ပွဲတော်မှာအဲ့ခံလေးရှိတဲ့ကြွက်ခတ်ပွဲဟာလူစိတ်ဝင်စားမှုများပြီးတိုးမပေါက်အောင်စီကားလေးရှိတာပါ။ဒီနှစ်မှာတော့ဖျားလာပြီးရေတက်ပယ်သူတွေနဲနေပါတယ်။အိမ်ဝိုင်းတစ်ခုနားမှာကလေးတွေစုပြီးကစားနေချိန်လက်နက်ကြီးကြီးကြလို့ကလေးသုံးဦးဒဏ်ရာရသွားခဲ့ပါတယ်။ဒဝဲမြို့နယ်ထဲကဇဟာကျေးရွာအုပ်စုမှာမနေ့ညနေကဖြစ်ပွားခဲ့တာပါ။လက်နက်ကြီးကြရောက်ပောက်ကွဲတာကြောင့်အသက်၈နှစ်ယောက်ျားလေးတဦး၊၆နှစ်အရွယ်နဲ့အသက်၁၀နှစ်အရွယ်မိန်းကလေး၂ဦးဒဏ်ရာရသွားကြတယ်လို့ဆိုပါတယ်။မိန်းကလေးတဦးမှာကနားထဲကသွေးထွက်နေပြီးကျန်၂ဦးကတော့ခန္ဓာကိုယ်အနှံ့လက်နက်ကြီးအစထိမှန်ခဲ့တယ်လို့ဆိုပါတယ်။လက်နက်ကြီးကိုဘယ်အဖွဲ့ကဘယ်လိုအကြောင်းရင်းကြောင့်ပစ်ခတ်တယ်ဆိုတာကိုတော့မသိရသေးပါဘူး။တနင်္လာရီမြို့နယ်မှာမိုးကြိုးပြစ်လို့အသက်၈နှစ်အရွယ်မိန်းကလေးတဦးနဲ့မိခင်ဖြစ်သူတို့တည်ဆုံသွားပါတယ်။ဧပြီလ28ရက်မွန်းလွဲကချောင်းနောက်ပြန်ရွာမှာမိုးကြိုးပြစ်ခံရတာပါ။ကလေးတွေစော့ကစားနေချိန်မိုးကြိုးပြစ်နေလို့သွားခေါ်တဲ့အချိန်မှာတာမိနှစ်ဦးစလုံးမိုးကြိုးပြစ်ခံလိုက်ရတာပါ။တည်ဆုံသွားတဲ့ကလေးနဲ့အတူဆော့နေတဲ့အခြားကလေးငယ်တွေကတော့ထိခိုက်တာမရှိဘူးလို့ဆိုပါတယ်။တနင်္လာရီတိုင်းအပါဝင်တိုင်းနယ်ပြည်နယ်အချို့မှာမိုးတိမ်တောင်တွေဖြစ်နေကြောင်းမိုးဇလဌာနကထုတ်ပြန်ထားပါတယ်။အဲ့ဒီမိုးတိမ်တောင်တွေရွှေလျားရနေရာတခြားမိုးကြိုးပြစ်တာလေပြင်းတိုက်တာမိုးသီးကြွေတာမိုးထစ်ချုံရွာတာတွေဖြစ်နိုင်တယ်လို့ဆိုပါတယ်။ညိမြို့မှာမေလ၁ရက်နဲ့၂ရက်နေ့တွေမှာစိတ်ကြွဆေးပြား၂သိန်းဖမ်းမိတယ်လို့စစ်ကောင်စီရဲ့မူရစ်စေဝါအလွဲတုံးချမှုထိန်းချုပ်ရေးဗဟုကော်မတီကထုတ်ပြန်ပါတယ်။ညိတောင်နယ်မြေတောလေစိတ်နားမှာအသက်33နှစ်အရွယ်အမျိုးသမီးတဦးစီကစိတ်ကြွဆေးပြားတထောင်ဖမ်းမိတယ်လို့ဆိုပါတယ်။ကွင်းဆက်အနေနဲ့အဲ့ဒီအမျိုးသမီးကိုဆေးပြားရောင်းချတဲ့မြိတ်တောင်ကျေးရွာအုပ်စုရာပြည့်ရွက်ကမှနေတဲ့အသက်58နှစ်အမျိုးသားတဦးရဲ့နေအိမ်ကိုဝင်ရောက်ရှာဖွေခဲ့တယ်လို့ဖော်ပြထားပါတယ်။ဒီလိုရှာဖွေရမှာစိတ်ကြွဆေးပြားတသိန်း၉တောင်ဖမ်းမိတယ်လို့ဆိုပါတယ်။မေလ၁ရက်နေ့ကထိုင်းမြန်မာနယ်စပ်မဲဆောက်မြို့နားမှာမြန်မာလူငယ်၂ဦးစီကမောင်းပြန်တနက်နှစ်လက်ဖမ်းမိတယ်လို့ထိုင်းသတင်းတွေကဆိုပါတယ်။ဆိုင်ကယ်စီးလာတဲ့မြန်မာလူငယ်နှစ်ဦးကိုမတင်ကြလို့ထိုင်းရဲတပ်ဖွဲ့ကလိမ့်လံစစ်ဆေးရာကနေဖမ်းမိတာလို့ဆိုပါတယ်။တနက်နှစ်လက်ကိုဓာတ်မြေဩဇာအိတ်နဲ့ထည့်ပြီးဆိုင်ကယ်နောက်ထိုင်လိုက်လာသူကကင်ဆောင်လာတာလို့ထိုင်းသတင်းတွေကဆိုပါတယ်။အဲ့ဒီမြန်မာလူငယ်နှစ်ဦးဟာအသက်20ကျော်အရွယ်တွေဖြစ်ကြပြီးစစ်ကောင်စီကိုတော်လှန်နေတဲ့ကရင်လက်နက်ကိုင်အဖွဲ့တစ်ခုနဲ့တပ်ဆိုင်နေတယ်လို့ဖော်ပြထားပါတယ်။
မဲဆောက်ရှိမြမအရေးလှုပ်ရှားသူတွေကတော့ဖမ်းဆီးခံရတဲ့မြမလူငယ်နှစ်ဦးဟာတော်လှန်ရေးအင်အားစုတွေထဲကမဟုတ်ပဲလက်နက်တွေပို့ဆောင်ပေးနေသူတွေဖြစ်တယ်လို့ဆိုပါတယ်ထိုင်းတောင်ပိုင်းမှာမြမအမျိုးသမီးကိုဝင်ဆောင်တူဘိုင်းနာလို့ဆေးရုံသွားရကစီးလာတဲ့ဘေးတွဲဆိုင်ကယ်ပေါ်မှာပဲကလေးမွေးသွားပါတယ်ဖန်ကခရိုင်မှာနေတဲ့အဲ့ဒီကိုဝင်ဆောင်ဟာမေလတရနေ့ကဆေးရုံကိုသွားတဲ့အချိန်လန်ခုလက်မှာပဲကလေးမွေးသွားတာပါဒီလိုဘိုင်းနာလာလို့လန်ခုလက်မှာရှိတဲ့ကြေးရွာတရွာမှာဘေးရွက်ဆိုင်ကယ်ကိုရပ်တန့်ပြီးအကူအညီတောင်းခဲ့ရတယ်လို့ထိုင်းသတင်းတွေကဆိုပါတယ်ထိုင်းဒေသခံတွေကကနဦးပြုစုပေးပြီးဆေးရုံကိုအကြောင်းကြားခဲ့တယ်လို့ဆိုပါတယ်မွေးလာတဲ့ကလေးကယောက်ျားလေးဖြစ်ပြီး6ပေါင်ကျော်ရှိတယ်လို့ထိုင်းသတင်းတွေမှာဖော်ပြထားပါတယ်လက်ရှိမှာတော့ကလေးရောမိခင်မှာကျန်းမာရေးကောင်းတယ်လို့ဆိုပါတယ်နောက်ဆုံးတစ်ပုတ်အနေနဲ့ရွှေဈေးနဲ့ထိုင်းဘတ်ဈေးအတက်ကျအခြေအနေကိုတင်ဆက်သွားပါမယ်။ဒီနေ့အခောက်ရွှေဈေးဟာတစ်ကြက်သားကို9,000ပြန်တက်လာပါတယ်။တဝက်ဈေးကွက်ထဲအခောက်ရွှေတစ်ကြက်သားကို296,500နဲ့ရောင်းချနေတာပါ။ဘတ်ဈေးကတော့တရိပ်ပြနေပြီးထိုင်းငွေတစ်ဘက်ကို84ကျပ်ဈေးဖွင့်ထားပါတယ်။အခုလိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။မြန်မာနိုင်ငံသားများကပ်ဘေးပေါင်းကနေအမြန်ဆုံးလွတ်မြောက်နိုင်ပါစေလို့ The Well Watch ဝိုင်းတော်သားများကဆုမွန်ကောင်းတောင်းအပ်ပါတယ်ရှင်။